ရခိုင်ပြည်နယ်အတွင်းလူသားချင်းစာနာမှုအကူအညီအထောက်ပံ့ပေးရေးပြည်နယ်နေရာခြားထားရေးဖွံ့ဖြိုးရေးစီမံကိန်းယူအေအေရှာရီရဲ့လုပ်ငန်းများပုံမှန်ထိရောက်အောင်မြင်စွာဆောင်ရွက်နိုင်မှုအတွက်အန်အာဂျင်းစ်မြန်မာကုမ္ပဏီလီမိတက်မှယူအေအေရှာရီတို့အလွန်ငွေဒေါ်လာ1000ပေးရလူတန်းချင်းအခမ်းအနားကိုရန်ကုန်မြို့ရွှေလီလမ်းမှာရှိတဲ့အမျိုးသားပြည်နယ်သိမ်းမြည်ရေးနဲ့ငြိမ်းချမ်းရေးဘုတ်ဌာနအ
ပြည်နယ်နေရာချထားပြီးဖွံ့ဖြိုးရေးစီမံကိန်းယူအေအေချ်ဒီအနေနဲ့ရခိုင်ပြည်နယ်အတွင်းဒုသားချင်းစာနာမှုဆိုင်ရာကိစ္စများပြည်နယ်နေရာချထားပြီးဖွံ့ဖြိုးရေးလုပ်ငန်းစတဲ့တာဝန်သုံးရက်ကိုနိုင်ငံတော်အစိုးရရဲ့ဦးဆောင်မှုနဲ့အတူပုဂ္ဂလိကကဏ္ဍနဲ့ပူးပေါင်းပြီးဆောင်ရွက်နေတာပါမြန်မာနိုင်ငံအတွက်ဒုအပ်နေတဲ့ဖြစ်စဉ်တွေကို လုံလောက်အောင်ဆောင်ရွက်ဖို့အတွက်တည်ထောင်ဖွင့်နေထားတယ်။အနာဂျိတ်မြန်မာကုမ္ပဏီလီမိတက်အနေနဲ့ယူအေအေချ်ဒီရဲ့လုပ်ငန်းစဉ်တွေပုံမှန်ထိရောက်အောင်မြင်အောင်ဆောင်ရွက်နိုင်မှုအတွက်ယူအေအေချ်ဒီတို့အလွန်ကြီးအမေရိကန်ဒေါ်လာ1000ကိုပေးအပ်လှူဒါန်းခဲ့ခြင်းဖြစ်ပါတယ်။ဒီမှာလှူဒါန်းရတဲ့အဓိကရည်ရွယ်ချက်ကတော့ကျမတို့ဒီလေမြန်မာနိုင်ငံသားများဖြစ်ပါတယ်။အဲ့တော့ဒီ international community မှာကျမတို့ဒီရခိုင်အရေးနဲ့ပတ်သက်ပြီးတော့မှာအင်တာနက်ရှင်နယ်ကွန်မြူနတီအတွက်ကွန်မြူနီကေးရှင်းအတွက်ကိုအန်ဟန့်စ်ခရော့စ်ကัลချာကွန်မြူနီကေးရှင်းအရအောင်ပေါ့နော်အဲ့လိုမျိုးဒီ task force အခုလူတန်းငွေများကိုလည်းတရင်နဲ့ဆက်သွေးကဏ္ဍမှာအသုံးပြုသွားမှာဖြစ်တယ်လို့ဆိုပါတယ်ဒီ energy မြန်မာကုမ္ပဏီကပမာပြီမှာသူမြင်ခိုင်းပြီမှာဒီလျှက်စင်တဲ့ပတ်သက်လို့စွမ်းနဲ့ပတ်သက်လို့သူရင်းနှီးမြှုပ်နှံမှုတွေလုပ်နေတယ်လုပ်တဲ့အခါကျတော့သူတို့ရှီကရှာတို့ဒီ UEHRD ရဲ့လုပ်ငန်းတွေအများကြီးတဲ့ဆရာတို့မှာ UE လေးချာဒီမှာဆရာတို့ တော့ဆက်သွေးနော်ကန္တာအဲ့တော့ကိုယ်နိုင်ငံမှာဒီUEHRDနဲ့ပတ်သက်လို့တော့တော့ကောင်းရခိုင်းနဲ့ပတ်သက်လို့တော့တော့ကောင်းနိုင်ငံတကာနားလည်မှုတွေကတော်တော်လေးကိုအားနေနေတာတွေ့ရတယ်ပြီးတွင်မှာလည်းနော်ယူစားတွေအမျိုးမျိုးဖြစ်နေတာတွေ့ရတယ်အဲ့တော့ဆရာတို့ရဲ့တာဝန်ကကိုလုံးတာကိုနော်လုံးယုံတွေမကပဲနေလူတိအောင်ဘယ်လိုလုပ်မလဲဆိုတော့ဒီတာဝန်တွေကရှိတယ်အဲ့တော့တာဝန်တွေကရှိတော့စပွဲတွ
အခုအလုံငွေပေးအပ်ပွဲမှာတော့ UEHRD ညှိနှိုင်းရေးမှုနဲ့ Energize မြန်မာကုမ္ပဏီ Limited မှတာဝန်ရှိသူကအမှာစကားပြောကြခဲ့ပြီးအလုံငွေများပေးအပ်လူတန်းကက UEHRD ညှိနှိုင်းရေးမှုချုပ် ဒေါက်တာအောင်တွန်းသက်က UEHRD ဒုတိယဥက္ကဋ္ဌဒေါက်တာဝင်းမြတ်အေးရဲ့ကျေးဇူးတင်ကွန်ပြူတာကို Energize မြန်မာကုမ္ပဏီ Limited ဥက္ကဋ္ဌ Mr. Billy Hagen အပြန်လည်ပေးအပ်ခဲ့ပါတယ်။ ကျမတန်နာယီပါ။